แต่ตลอดมาถ้ากบาลงสิบุนีจาระก็รอจะได้อะไรมาสักเรื่องปัญญาชนิกากูไปกับไลน์เนี่ยลาเดเดมีบีจารีพยองเดเดลูตรีเปท้าไปเมเลแต่แค่เรื่องจงเนี่ยขามาเลเล่กุยกุยบ้าเบถ้าเราตรวจปาร์เรสูเรนเอาหนังเงี้ยจีรีบ้ายี่มันเงี้ยนี่เนี่ยโยกูไปจะได้อะไรยังกันลูกบ้ามลาปาริจูพิณท้าเต็นเดเลสูราบูสลับเปียไปตัวมาพี่ปาร์เรดีซีซีนี้กูจะเนี่ยแต่เดสูเนาะบีดูเย่เนี่ยไปเอาหน้ามาชีเร่สักไรสูเรซาลีกูในบีโร่เราแทบบีดูรีเดนเลยอธิบีเจย์เอาข้าวหน้าบงซาลีกูในเคบีบ้าเนาะเลดล้อนเมจินีรากะยูเกกะบีซาเปียงปูเนี่ยจังแอฟริกากะบีซาเปียงปูบ้าดีเซมาสเลียนี่เรากะยูเกกะอนาบายนุยกะบีซาเปียงปูด้วยเดลูวีเอชโอกูอธิบีเกบาร์เร่ยูบีซาหน่วยยาตู้กูบีวันวันเซเบนลูขอจาบาร์เร่ทุกเจ้าก็ไอ้ยังปูริแท้คนเสียยากันโอปูบีกูเสด็จบ้าไปสรุปแล้วก็ไอ้ยังก็ไอ้ยาวเตียกูยิงคู่เตียคนเสียละกูบ้าเลยคลิริมาปูพี่นายเนลูเบียวจ้าเป็นแม่และสิ่งที่เนียแต่ยังไม่ยุ่ยพี่ป้าเรากูตุยบ้าเลยอเมริกันอิตาลีออสเตรเลียเดนมาร์กเนเธอร์แลนด์สาเรนเอาหนังเงินตัวรวมยามยาเป็นอาชามาสุยอินเดียสิงคโปร์เนี่ยไทยมาตุยเนียบ้าไปตอนแอฟริกาก็บีซาเปียงกูไปปูกูรอ501 V2 လို့ခေါ်ကြပါတယ် UK ကပိုးနဲ့မတူပါဘူးနှစ်ခုလုံးကပိုးကူးနိုင်တယ်လို့ယူဆထားကြပေမဲ့ဘယ်လောက်ထိပြင်းထန်မလဲဆိုတာကတော့မသိရသေးပါဘူး Australia, Norway နဲ့ Japan မှာဗီဇာပြောင်းပိုးကိုစတင်တွေ့ရပြီလို့ဆိုပါတယ်မြန်မာနိုင်ငံမှာလည်းဒီဇင်ဘာ30ရက်နေ့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရအရင်ဒုတိယလိုင်းတော့ငါတွေ့ခဲ့တဲ့ GH strain မျိုးစားမှာဗီဇာပြောင်းလဲမှုရှိပြီးမျိုးဗီဇာနွယ်ကတော့ B136 ပါလက်တလောကမ္ဘာနိုင်ငံတွေမှာပြန့်နေတဲ့မျိုးဗီဇာမဟုတ်ပါဘူးလက်တလောချီနေရမြန်မာနိုင်ငံမှာပိုးတွေ့လူနာတွေလည်းနေလာပြီးတခြားနိုင်ငံမှာတွေ့နေရတဲ့မျိုးဗီဇာပြောင်းတွေလည်းရှာမတွေ့သေးဘူးဆိုတော့စိတ်သက်သာရတော့ရပါတယ်ဒါပေမဲ့ကိုယ့်ရဲ့အိမ်နီးချင်းနိုင်ငံတွေဖြစ်တဲ့အိန္ဒိယစင်ကာပူနဲ့ထိုင်းမှာပိုးတွေ့နေရပြီဆိုတော့ကိုရီစီကိုရောက်မလာဘူးတော့အမှမခံနိုင်ပါဘူးဒါကြောင့်ပိုးတွေ့လူနာနေပေမဲ့သတိကြီးကြီးထားကြဖို့လိုပါတယ်အစိုးရအနေနဲ့ကတော့ဒီဇင်ဘာ31ရက်နေ့ကစပြီး Great Britain နဲ့ Netherlands တောင်ပိုင်းကလာမဲ့သူတွေဒါမှမဟုတ်ဒီနိုင်ငံကိုလွန်ခဲ့တဲ့14ရက်အတွင်းကအလဲပဲသွားထားတဲ့သူတွေကိုလက်မခံတော့ပါဘူး။ဒါ့အပြင်တခြားပြည်မနိုင်ငံတွေကနေမြန်မာနိုင်ငံကိုပြန်ဝင်လာမဲ့သူတွေကိုလည်း Quarantine 14ရက်အိမ်မှာ9ရက်စုစုပေါင်း22ရက်နေရမှာပါ။ပိုးကဗီဇာပြောင်းနေတော့စီးထိုးပါမလားလို့စိုးရိမ်နေကြတဲ့သူတွေရှိပါတယ်။လက်ရှိကာကွယ်ဆေးကဗိုင်းရပ်စ်ရဲ့အစိတ်ပိုင်းတော်တော်များများကိုမှတ်မိအောင်တည်ထွင်ထားတာကြောင့်တနည်းအားဖြင့်ပြောင်းယုံနေတော့ကာကွယ်နိုင်စက်မထိခိုက်ဘူးလို့ပညာရှင်တွေကဆိုထားပါဗျ။ဒါပေမဲ့ဒီလိုသာခဏခဏပြောင်းနေရင်တော့တစ်ချက်လောက်လွတ်သွားတာနဲ့ကာကွယ်ဆေးတံကိုခံနိုင်ရှိတဲ့ဗိုင်းရပ်စ်တွေဖြစ်လာမလားဆိုတာကတော့အမေခွန်းထုတ်เสียမှာပဲ။အစိုးရကလည်းသူ့လို့သူ့လို့ပြည်သူကလည်းကိုယ့်တကူရေးစာရောဂါမကူအောင်ဂရုစိုက်ရပါမယ်။ပိုးတွေ့လူနာတွေကြလာတယ်ဆိုပေမဲ့အရင်နီးလန်းဟောင်းတွေကိုမမေ့လိုက်ပါနဲ့။ကာကွယ်ဆေးဝယ်ယူဖို့ပြင်ဆင်တော့မို့မထွက်ရသေးမချင်းစိတ်ချလို့မရသေးပါဘူးပေါ့ပေါ့ဆဆနေချလို့မတော်တဆများဖြစ်လာခဲ့ရင်ကူးရာမြန်တဲ့အတွက်လူနာတွေအချင်းတို့အတွင်းမှာများလာနိုင်ပါတယ်နောက်တစ်ချို့သာပြန်လာခဲ့ရင်အစိုးရရောပြည်သူရောခံနိုင်ရည်မရှိမှဆိုးတာကြောင့်အရင်လိုပဲလက်စီနှာခေါင်းစည်းတက်ပြီးခော့ခော့ခွာနေကြဖို့အကြံပြုလိုပါတယ်ဒါကအယူရှင်းဆုံးကာကွယ်ဆေးပါပဲဒီဆောင်မကိုဟယ်လိုဆရာဝန် group ကဒေါက်တာထက်ထက်ဆောင်ဝင်ရေးသားပြီးစီးပညာပိုင်ဆိုင်ရာတိဖြတ်သူကတော့ဒေါက်တာဖြိုးဝင်းလင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်